မင်္ဂလာပါအဆောင်ရှိ YouTube Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်။ကရင်ပြည်နယ်ဝင်းကြီးချုပ်နန်းခင်ထွေးမြင့်ကိုစစ်ကောင်စီက1989နှစ်ချမှတ်လိုက်ပြီးပြည်နယ်စီပင်ဝင်းကြီးဦးတန်းနိုင်ကို1992နှစ်ချမှတ်လိုက်တယ်လို့သိရပါတယ်။ဝင်းကြီးချုပ်ကိုအာဂရိမှုတမှုအပါအဝင်စီပင်ဝင်းကြီးနဲ့နှစ်ဦးတွဲအာဂရိမှု၄မှုအတွက်1995နှစ်ပုံမှ905ခါဝေးအတွက်နှစ်နှစ်ချမှတ်တာပါ။ရန်ကုန်မြောက်ကလာပါမြို့နယ်အုပ်ပုံစိတ်435436တရင်စစ်ကောင်စီဂိတ်စခန်းတစ်ခုကိုဒီနေ့ညနေ3နာရီကျော်ကဘုံခွဲတိုက်ခတ်ခံရပြီးစစ်ကောင်စီတပ်တွေကလူနေရပ်ကွက်ထဲကိုရန်တမ်းပစ်ခတ်နေပါဗျ။ရန်ကုန်တိုင်းမယန်ကုန်းအင်းစိန်နဲ့လှိုင်သာယာမြို့နယ်တို့ကရပ်ကွက်အုပ်ချုပ်ရေးမှုတွေအားလုံး9ရက်အတွင်းနှုတ်ထွက်ကြဖို့မြမလွတ်မြောက်ရေးတပ်မတော်ကဒီနေ့သတင်းပေးထုတ်ပြန်လိုက်ပါဗျ။ပဲခူးတိုင်း PDF ကဒီမနက်ပိုင်းမှာရန်ကုန်မန္တလေးအမြန်လမ်းရန်ကင်းတစ်ခုကိုဝင်စီးတာကြောင့်ရဲ9ရောက်သေဆုံးပြီးတနက်တွေကိုလည်း PDF ကယူသွားပါဗျ။ခီချိုင်မြို့နယ်မောင်းတန်ကိန်းနားကလဖေးရည်ဆိုင်ကိုမင်းည17နာရီကျော်မှာဘုံပြစ်လောင်ချာနဲ့ပြစ်လို့စစ်ကောင်စီတပ်သား2ယောက်သေပြီးအများအပြားဒဏ်ရာရသွားပါတယ်။ကောလင်းမြို့နယ်မှာတော့စစ်ကောင်စီတပ်တွေကပြည်သူ3ယောက်ကိုရရက်ဆက်ဆက်တပ်ဖြတ်မြေမြုပ်ကပ်ပြီးရဟတ်ရင်နဲ့စစ်အင်အားတုံးနေတာကြောင့်လက်ရှိမှာပြည်သူ1000ကျော်စေဘေးတိမ်းရှောင်နေကြရပါတယ်။မကွေးတိုင်းခံကောမြို့နယ်မှာတော့တစ်ခိုးလာတဲ့ရဲတွေကို PDF ခံကောကခုခံတိုက်ခိုက်တာကြောင့်ရဲ1ယောက်သေဆုံးပြီး2ယောက်အပြင်းအထန်ဒဏ်ရာရသွားပါတယ်။မော်လမြိုင်ကျွမြို့နယ်မှာဒလန်အဖြစ်နာမည်ကြီးနေတဲ့ပြည်သူ့စစ်ခေါင်းဆောင်ကျော်တင့်ကိုမနေ့ညပိုင်းကမော်ကျွန်းဝါခက်မှမျိုးပြပျောက် जा တပ်ဖွဲ့ AR လင်းမိုင်တပ်ဖွဲ့တို့ကတနက်နဲ့ပြစ်ခတ်တရီပေးခဲ့တယ်လို့သိရပါဗျ။ဘူကလေးမြို့နယ်စိန်ဟောင်းကျွရအုပ်စုအုပ်ချုပ်ရေးမှူးဦးတန်းနိုင်ရဲ့အိမ်ကိုတော့ဒီမနေ့ပိုင်းကဘုံခွဲတိုက်ခတ်ခံရပြီးလူထိခိုက်တာမျိုးမရှိခဲ့ပါဘူး။မွန်ပြည်နယ်တထုံမြို့နယ်အင်းရှေရွာနာကစစ်ကောင်စီအမြောက်တပ်ရဲ့လက်နက်တိုက်ကိုမင်းညက်နေပိုင်းကမိုင်းခွဲတိုက်ခတ်ခဲ့တယ်လို့မွန်တထုံအထုကာကွယ်ရေးအဖွဲ့ကဆိုပါရယ်အဲ့ဒီအမြောက်တပ်ဟာအောက်ကုတ်တတိယဘက်တုံးကလည်းဘုံပစ်သွင်းခံခဲ့ရဘူးပါရယ်စင်ကူးမြို့နယ်ကြေတောက်ပေါက်ရွာကရွာတာဝန်ခံရာအိမ်မှုဦးမောင်ငယ်ဟာလည်းမင်းနေ့နေ့ပိုင်းကစိုက်ကယ်နဲ့ထွက်လာတော့တနက်နဲ့ပြစ်ခံရလို့ပြည်ဦးလင်စစ်စစ်ရုံမှာတင်ထားရပါရယ်စင်ကူးမြို့နယ်ဟင်းသာမရွာအုတ်ချိုရည်မှုအသက်ခံရပြီးနောက်ပိုင်းစစ်သားတွေကအင်အားအလုံးအင်းနဲ့စီးနင်းဖျက်ဆီးနေလို့အဲ့ဒီရွာအပါအဝင်အနီးအနားရွာတွေကပြည်သူတွေထွက်ပြေးတင်းရှောင်နေကြရပါတယ်။ဒဝဲတက္ကသိုလ်ကျောင်းသားများတမက်ကဒုဥက္ကဋ္ဌမက်တီရီမိုးကိုစစ်ကောင်စီတပ်သားတွေလာဖမ်းနာမှာမတွေ့လို့အမင်းနဲ့ညီမဖြစ်သူကိုမနေ့ညပိုင်းကဖမ်းဆီးသွားပါတယ်။မုံရွာမြို့မအူပေါက်ကကင်းတဲ့ကိုမနေ့ညပိုင်းကမုံရွာ Ranger Group နဲ့ချင်းတွင်း Attack Force တို့ပူးပေါင်းပြီးမိုင်းဆယ်လုံးနဲ့တိုက်ခိုက်ခဲ့ပါတယ်။ဒါတွေကတော့ယနေ့နိုဝင်ဘာ9ရက်နေ့ပြည်တွင်းနောက်ဆုံးရသတင်းတွေကိုစူးစိတင်ဆက်ထားတာဖြစ်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်ရှင်။